Lego-dania ciebie wyrania. ตัวจนเอาบัวมาแล้วลุกขึ้นมาแล้วคู่เป็นชื่อมาแล้วตะคู่อ่ะตัวเนี้ยไม่ติดเลยล่ะกูติดอ่ะไล่ชื่อมาเลยแล้วตัวทําไมถึงนํามาจําเลยดูมาไม่ติดเลยแช่เลยกูไล่ชื่อออกชาเลยไล่ชื่อออกสุซ้อมเลยถ้าดูมาไม่ติดเลยแช่เลยกูสุซ้อมน่ะก็เปลี่ยนลุกขึ้นมาแล้วนะตัวจนเอาติดอ่ะตัวเนี้ยติดอ่ะยันเดียวลุกขึ้นมาแล้วตัวตัวบัวมาดูลุกได้ตัวนะคู่เป็นชื่อมาแล้ว
ရောက်ပါတယ်ဒေါက်တာတန်းဆိုတာကျွန်တော်မြန်မာနိုင်ငံအင်တန်မှဘုံယူရတဲ့တမိုင်းပြည်နယ်ရှိကြောင်းပဲဖြစ်ပါတယ်သူ့ရဲ့တမိုင်းစာအုပ်တွေကကျွန်တော်ရဲ့မြန်မာတမိုင်းရဲ့ပုံရိပ်ကြီးမြန်မာတမိုင်းရဲ့မားနေတဲ့ချက်စစ်အားလုံးပြုပြင်ပြီးခဲ့တဲ့ပြည်နယ်ရှိကြောင်းဖြစ်ပါတယ်နိုင်ငံကားရဲ့မြန်မာလေးစားတဲ့တမိုင်းပြည်နယ်ရှိကြောင်းဖြစ်ပါတယ်အဲ့လိုတမိုင်းပြည်နယ်ရှိကြောင်းကသူ့ဘဝကိုနှိမ့်ချုပ်ကြည့်လိုက်တဲ့အခါသူ့ဘဝမှာလူလုပ်တဲ့အတွက်ကသူ့ကိုရရှိပါတယ်ဘုနာပြောတယ်အများမသိသေးတာကိုသိအောင်လိုက်ချားတယ်နောက်ကသူသိတာကိုသူများသိအောင်လုပ်ပြရတယ်အချက်ဆက်ကလုပ်ရတယ်ပြောပါတယ်ကျွန်တော်မှအမှန်မှမှတ်သားရတဲ့ကိစ္စဖြစ်ပါတယ်ကျွန်တော်တို့ဘဝမှာလည်းကျွန်တော်ဒီလူမှတ်တရားပြောတော့မှာဟိုပြန်ပြီးတော့နှိမ့်ချုပ်ကြည့်တယ်ပေါ့ကျွန်တော်တို့ကကျွန်တော်ဒီလူမှတ်တရားပြောတော့ဒီလုပ်လို့တော့ဘာလို့များကျွန်တော်တို့ကလုပ်ပြီးနိုင်တယ်ဆိုတော့ကြည့်တော့ဘုရားကျွန်တော်ရုပ်ပြောတော့တယ်မှာပေါ့ပါတယ်ဘုရားတမန်ကအမြဲတမ်းကြောင်းနေတယ်သမိုင်းကအဲ့လိုငြင်းငြင်းကြောင်းနေနေတယ်။ကြောင်းနေနေတယ်။ကြောင်းနေချင်းမသိနေဘူး။ကျွန်တော်တို့ပြည့်ပြည့်စုံစုံရှိလို့မသွားနိုင်ဘူး။ဒါလို့လဲဆိုတော့သမိုင်းမှာငြင်းငြင်းဒီသမိုင်းပညာရှင်တွေရောကမ္ဘာမှာအများဆုံးလက်ခံကြတဲ့ဇာတ်ကောင်ရှိပါတယ်။သမိုင်းကိုစနစ်တကျမလေ့လာဘူး။သမိုင်းကိုတတ်နိုင်တယ်ပေါ့မလေ့လာဘူး။ကျွန်တော်ကမှားပြီးသားမှားနေတယ်။မကြာခဏပြန်ပြီးတော့မှားတတ်တယ်။အမှားတန်တာမကြာခဏနေတတ်တယ်ဒါကျွန်တော်တို့တမိုင်းရဲ့မိလာလို့ရှိဖြစ်တတ်တဲ့သဘာဝဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကဒီတမိုင်းကိုလူချားရဲ့ရောက်ပြန့်ချင်တယ်။ကျွန်တော်ကလူမှတ်တာဝဲတော်ဆိုလို့လောက်တာဖြစ်ပါတယ်။ဆိုတော့ကျွန်တော်ကဟုတ်ရင်တော့အကြောင်းပါပဲကတမိုင်းအကြောင်းရမှာဖြစ်တယ်။သူများခုနှစ်တွေပါလာတယ်၊နာမည်တွေပါလာတယ်၊နာမည်နဲ့ခုနှစ်တွေနဲ့တွဲတယ်။အဲ့လိုရှိတော့သူများတမိုင်းဆိုတော့တမိုင်းဆောက်အောင်ပြရတယ်ပြန်ရတယ်ကျင်းတယ်ပြီးတော့တမိုင်းဆောင်ကအကြောင်းအရာပြန်ပြီးတော့ပြင်ရတာပြီးတော့ခက်ခဲတဲ့ကြောက်နေတာကျွန်တော်တို့ကဘာလို့ဖြစ်နေလဲတမိုင်းဆိုတာကစောင်းတက်မှလည်းရှိတယ်စောင်းတက်မှလည်းတကယ်ကိုပညာရှင်တွေကတမိုင်းတွေရှိပါတယ်အဲ့လိုစောင်းတက်မှလည်းမကဘဲကိုလူဖွဲ့စီရဲ့တပ်ဝန်းကျင်ကြားထဲမှာတမိုင်းနဲ့ပတ်သက်တဲ့အချက်တွေအများကြီးရှိတယ်ကိုပြီးတပ်ဝန်းကျင်မှာအမြဲတမ်းလေ့လာမှာဆိုတော့ဘယ်လိုကြောက်နေတာလဲတမိုင်းကျိုးလို့ဒီအညုံညုံတို့လိုင်းလေးကြောင်းနေတာကအဆောင်မျိုးကြောင်းနေတာကလူမျိုးပုံစံလေးကြောင်းနေတာကအားလုံးကပိုသေးရဖြစ်တဲ့သမိုင်းဆိုင်ရာချက်လက်တွေဖြစ်တယ်။အဲဒီလိုကိုယ့်ရဲ့လူ့ပြည်စီရဲ့မှာလေးကမှချက်ပါသမိုင်းရဲ့ပတ်သက်တဲ့ချက်စပေါ်များသာရှိသော်လေးလာတတ်ကိုယ့်ရဲ့နောက်ချက်ကရှိနေတဲ့သမိုင်းမှတ်တမ်းကျွန်တော်တို့ပြတ်ထားတဲ့လက်ပုံတွေဒီလိုဟာမျိုးတွေကတတ်နိုင်တယ်လို့ဆိုလောင်းတဲ့အချင်းချင်းတို့မှာပြန်ပြီးတော့ရှိအောင်ဖြစ်ပါတယ်။ဒီကတော့ကျွန်တော်တို့ဒီဝင်ခဲ့တဲ့ဆရာဆူဆိုတာကတက်ပုံဆိုတာကိုဆက်စနဲ့ထုတ်တယ်။ခင်းနေတဲ့အဆက်စနဲ့ထုတ်တယ်။အဲ့လိုခင်းနေတဲ့ဆက်စနဲ့ထုတ်တယ်ဆိုတာကဟိုဆော့တက်တဲ့တကယ် material ရစီဖြစ်တယ်။ဆိုတော့အဲ့ဒီစီးတွေကဘုလို social media တွေခုနကဖြစ်လို့မဟုတ်ဘဲနဲ့ digital image တွေပေါ့ပေါ့။ပုံလုံးကဆက်စပုံမှာပုံနေချတဲ့ပုံရိပ်ကလေးဖြစ်ပါတယ်။အဲ့တော့အဲ့လိုဆက်စပုံမှာပုံနေချတဲ့ပုံရိပ်ကလေးတွေကအမှန်တမ်းမှလွယ်လွယ်လေးကြောက်နေတယ်အဲ့လိုလူတွေတောက်လိုက်လို့ဆိုကျွန်တော်ကကျွန်တော်တို့သိရင်ကျွန်တော်တို့လေ့လာရင်ကျွန်တော်တို့တစ်ချိန်ရောဘာတွေဖြစ်ခဲ့တယ်ဆိုတော့သိကျင်တဲ့တမိုင်းတွေအားလုံးပါပဲ။ကြောက်ဆုံးသွားမှာပါ။ဒါကြောင့်ကျွန်တော်တို့ကဟိုဒါတော်မှကျွန်တော်ကပုံမှန်မှနောက်ကျလာတာ။ဘာလို့လဲဆိုတော့ဒီတမိုင်းဓာတ်ပုံလေးကိုစိုင်းရတယ်ကျွန်တော်ကစဉ်းစားလို့ဆိုတာချမ်းနိုင်တယ်ဆိုရင်နှစ်ပေါင်းဘာနဲ့ချစ်ချစ်ဓာတ်ပုံပြတာဆိုတော့ပေါ်ခဲ့တဲ့1850ဝန်းကျင်နောက်ပဲရဟိုစပြီးတော့လူတွေကပုံပုံရင်းတွေစုဆောင်ကြပါတယ်။ကျွန်တော်စီကလည်းအဲ့ဒီလိုကိုယ်နိုင်ငံရဲ့ပြောင်းလဲလာတဲ့ပုံလေးကိုတတ်နိုင်လို့စုဆောင်နေဖြစ်ချင်ပြန်ပြီးရအောင်ဆိုပြီးကျွန်တော်ကလူမှတ်တမ်းကပွဲတော်ကိုလည်းလုပ်တာဖြစ်ပါတယ်။အဲ့တော့ကျွန်တော်မှလက်တော်ကိုယ်လူဖယ်စီကိုယ်ပြီးတော့မှချင်ပါတမိုင်းနဲ့တတ်တဲ့အချက်တွေရှိတယ်ဆိုတော့ဒီခံပြီးလို့ရတယ်။အဲ့ဒီခံပြီးတဲ့အတိုင်းရှိလာခဲ့တဲ့တတ်တဲ့ပုံလေးဒီဒါကိုကျွန်တော်ကပြန်စုဆောင်မှုလို့အဲ့ဒီပြန်စုဆောင်တဲ့ပုံလေးတွေကအချိန်ကြာလို့ရှိတမိုင်းပညာရှင်တွေဖြစ်ဖြစ်ကိုယ်နောက်ကထွက်လာတဲ့မျိုးဆက်တွေပဲဖြစ်ဖြစ်ရမယ့်ပြောင်းနားလည်မှုရှိအောင်နားလည်မှုရှိအောင်ဆိုရင်ကျန်တဲ့တော့ဒီလူမှတ်တမ်းဆွဲတော့ကိုကျွန်တော်ကျင်းပါတာဖြစ်ပါတယ်အဲ့တော့လူမှတ်တမ်းဆွဲတော့ကျွန်တော်စပြီးတော့ဟိုစပြီးတော့ကျွန်တော်ပြုထောင်မှာခဲ့တာက2016ခုနှစ်ကဖြစ်ပါတယ်နောက်ဆက်ကြောက်ခုနှစ်မှာကျွန်တော်ကဒီကျောက်တရားမြို့နယ်မှာရှိတဲ့ဓာတ်ပုံတွေအိန္ဒိယဖြတ်ကြတယ်အိန္ဒိယဖြတ်ကြပြီးတော့ထွက်လာတဲ့ဓာတ်ပုံတွေကိုကြီးတွေအကုန်လုံးကဟိုအမိုက်တောင်းတဲ့လူရောက်တယ်နောက်တခါပြုတ်ပတ်ဆက်နေလို့ရောက်တယ်နောက်တခါလမ်းလေးလိုရောက်တယ်ဖြစ်စစ်ဖြစ်တယ်တော့အဲ့ဒါလေးကိုကျွန်တော်တွေ့တာကျွန်တော်2008လောက်ကရာဒီရန်ကုန်ကျွတ်တက်လာရဆိုတော့ဒီတပ်ပေါ်မှာကလမ်းလေးတော့ပြေးပြေးနဲ့ရောက်တယ်အဲ့ဒါလေးကိုကျွန်တော်ရက်ရှိမှာအမြင်ကလေးကပြီးခဲ့တဲ့နှစ်ပေါင်း20လောက်ကစတာဆက်သွားတယ်ဒီပြေးပြေးနဲ့စုဆောင်ပြီးတော့
စောင်းရင်းနဲ့မှ2016မှာစူးစောင်းတဲ့တက်တော်ကိုပြန်ပြီးတော့ဘလူးမတ်တင်ပွဲလို့ဆိုတော့ဒီပိုင်းရှိ project ဆိုတော့ဒီမှာကျွန်တော်စတင်ပွဲလုပ်ပါတယ်ဒီနောက်ပိုင်းမှာတော့ကျွန်တော်နည်းနည်းပြီးတော့ပြင်ရပြီးတော့ဒီ habitat ဆိုတာဒီပြေတော့ဒီ facility ကျွန်တော်တို့ဝိုင်းပြီးတော့သူတို့တိသွားတဲ့အခါမှာဒီပြဝဲလေးတွေကိုပြင်ကျင့်တဲ့ပြောင်းဖို့ဒီကြီးရက်ခတ်တော့ကျွန်တော်ရန်ကုန်နေမောင်းခိုင်းနေတော့ကျွန်တော်စိတ်ပြည့်စုံလို့ပဲမြို့တွေပါအခြားမြို့တွေပါငနာလုပ်ပြတယ်ငနာလုပ်ကြတယ်ကမှကိုကျွန်တော်ကမဝေးမလို့ပဲကိုဆိုတာခံပါလို့တယ်နောက်ကဝေးမလို့တော့ဒီနေ့ဒီနေ့အတွက်ပါကျွန်တော်ကယူကြီးဆုံးမှာဝေးဆုံးဝေးစားလို့ဖြစ်တယ်ရှင်းရှင်းဒီမှာလည်းကျွန်တော်ကဟိုအများကြီးစဉ်းစားပါတယ်ကိုဆိုရင်ကျွန်တော်တို့ဒီနေ့ထဲမှာဆိုရင်ငနာတက်တော့ကနှစ်တရာပြည့်အောက်ကနေဆရာစပြီးတော့ပြည့်ပြည့်ကျွေးစပြီးတော့ရံတက်ကမှလုံးဝဖြစ်တဲ့အတွက်ကျွန်တော်ကရံတက်ကမှလည်းလူလူမတင်ရဖို့လို့ဆိုပေါင်းနေတယ်လေ။တမိုင်းတက်ဖို့ချင်းချင်းကြောက်တာလူမာလာမှာကျွန်တော်ဒီဇမလာကတော့စတာတော့စီစဉ်ထားပါတယ်။လူဝဲကျွန်တော်တို့ကဒီဆူရီနာမှာရှိတဲ့ဒီဟိုတူရစ်ဘာမှဆောက်လို့ဆိုတော့ကိုယ်ကိုယ်ကိုညီကိတ်ကရှိတဲ့ဆောက်လို့ညာပြင်ဝမ်းလုရှင်ရုံနဲ့နောက်ခန်းတော်ကြီးလုရှင်တိုင်းဆောက်တဲ့ဖြစ်ခဲ့တဲ့နေရာဖြစ်ပါတယ်။ဒီနေရာမှာလည်းကျွန်တော်တို့ကဒီဆောက်အောင်အောင်နေတဲ့ဒီဝမ်းလုရှင်မဂ္ဂဇင်းနောက်တဘုံမဂ္ဂဇင်းတွေပြတ်ပါတော့ကျွန်တော်စုဆောင်ထားတဲ့ဒီဘုံမဂ္ဂဇင်းအောင်ကိုနောက်ပို့စတဲ့လုရှင်တဲ့တက်တဲ့ပို့စတာတွေအားလုံးပြတ်တာကြတော့ပြဝဲနေဆက်ပြီးတော့လုပ်ဖို့ရည်ရွယ်သွားပါတယ်။ဘုလားကျွန်တော်တို့အဓိကဒီဝဲနေအားလုံးလောရည်နေဖြစ်တာကကျွန်တော်ရဲ့ဒေသဝင်ကျွန်တော်ရှိနေတဲ့တမိုင်းရဲ့ဆက်လက်တွေကျွန်တော်ကိုယ်တိုင်ပြန်ပြီးရှုဆောင်ပြီးတော့ပြန်ပြီးတော့တမိုင်းထားပြီးခန်းမှာနောက်တစ်ချိန်မှာပြန်ပြီးပြုပြင်လာလုပ်ပြရတဲ့ဟိုမှတ်တမ်းထားရကြတဲ့မဟုတ်လို့ရှိရင်ကျွန်တော်တို့ပြည်စီကရှေ့မှာရေးခဲ့တဲ့ကြီးကြီးကြီးတဲ့တမိုင်းတွေအားလုံးကထဲထဲနဲ့ထည့်လိုက်တယ်ဘုနာကရှေ့ရတဲ့နောက်မှချင်းချင်းပြည့်စုံလို့ဖြစ်လို့ဖြစ်ပြီးတော့ကျွန်တော်တို့တမိုင်းဒီဆက်လက်ပြပြောက်ပါလေကျွန်တော်ကဆွေးနွေးနေတဲ့ဒီလူပတ်တဲ့ဘွယ်ကိုစပြီးတော့ကျင်းပတာဖြစ်ပါတယ်အခုကျွန်တော်ကလည်းပြောလို့ပါပဲဒီဘွဲကလေးရတဲ့ဖြစ်တဲ့အတွက်ကျွန်တော်ကပြဝဲထွေသောတော်ပါကျွန်တော်တို့ဒီဖုံးပွဲလုပ်တဲ့ဆူနေတဲ့ဟိုဖွဲတာလေးကတဖြည်းဖြည်းတစ်စိမ့်စိမ့်နဲ့လာပြီးတော့ကြည့်ကြတယ်ကျွန်တော်ကကျွန်မကဘုရားလည်းအားဝဲတက်နိုင်တယ်လို့ပြီးပုံစံမှာဒီဘွဲနဲ့ဒီဓာတ်ပုံနဲ့ကြည့်တဲ့အချိန်လေးရောက်အောင်ပို့ပြီးတော့လုပ်စီစဉ်ပါတယ်ကျွန်တော်တို့ပြီးတော့ဒီဓာတ်ပုံတွေအားလုံးကကိုယ့်ရဲ့မျိုးနွယ်မှာပြောင်းလဲတဲ့ပုံတွေဖြစ်တဲ့ဒီပုံရဲ့တစ်စိမ့်တို့တွေပြန်ပြီးတော့သင်ခန်းစာတွေဆိုဆိုစီစဉ်တော့ကိုယ့်မျိုးကိုနီယာကိုဒီတာကိုလူကောင်းအောင်ပြုလုပ်နေတဲ့စိတ်တွေစိတ်တိုင်းတွေအများကြီးကြွယ်ဝလာတယ်ကျွန်တော်တို့တနည်းအားဖြင့်ကျွန်တော်ဓာတ်ပုံတွေပြည့်တဲ့ကမှာကျွန်တော်အနာလန်းဆိုတာစားလန်းတစ်ခုဆိုင်ကလန်းတစ်ခုဘူဘလန်းတစ်ခုဆိုတော့လန်းတန်းလန်းရှိတယ်လို့ပြောပါတယ်ဆိုတော့ကျွန်တော်ကအခုချိန်မှာတော့လန်းဆိုတော့ကပ်ပြန်လန်းခင်တိုင်းပုံကလန်းဖြစ်တော့အဲ့မှာကျွန်တော်ဖန်ရှင်တွေကမလုံလောက်တော့မလုံလောက်ဘူးဆိုတော့ဖန်ရှင်တွေမလုံလောက်တဲ့ဒီလန်းနေရာကသူ့နေတဲ့ဒီဖန်ရှင်တွေကအသုံးချအောင်ဆိုရင်လန်းနေရာရှုပ်တယ်ဆိုတော့ဖြစ်လာတယ်ကျွန်တော်ကကျွန်တော်နိုင်ငံဒီဆောက်တဲ့အခါမှာဒီမိုဒီစစ်ဖြစ်တဲ့အခါမှာလမ်းဆိုလမ်းကြီးပြင်ဆင်ဖို့ကြတာပေါ့လမ်းကြီးကသူ့လမ်းကြီးကိုခန့်ချနေသူ့ခန့်ချနေသူ့ဘောလုပ်တဲ့လမ်းကြီးဖြစ်လာတယ်ဆိုတော့ကျွန်တော်ကလမ်းကွာတာကိုသူတို့ချုံမဲ့ခီးလဲမှုလို့ပြောပြမယ်စိတ်နှောက်ရှင်ပြင်မယ်ဒါကျွန်တော်တို့ရုပ်ခန့်တဲ့ပွဲတော်ဆက်ပြီးတော့ဒိတာကြတဲ့အချို့အချက်တွေဖြစ်ပါတယ်ကျွန်တော်ဒီအများကြီးတဲ့လူပြောတော့ဒီဘက်မှာကျွန်တော်အဓိကနောက်ဆုံးကျွန်တော်စကားလေးခုနဲ့ပဲတလို့ပြောတယ်ကျွန်တော်ကတော့အမှတ်တရကလားလူကြီးရဲ့စိတ်ကမှမမိမပြောင်းရှိနေတယ်တရားလိုပဲကျွန်တော်အမှတ်တရတော့ပါတယ်နောက်တစ်ခုကကျွန်တော်အကြောင်းမှာကျွန်တော်ဆရာဆက်မနေတာပြန်ပါကျွန်တော်အမှတ်တရရှိအမှတ်တရရှိပေါ့ဆိုတော့ပြန်ပါတယ်တနေ့ခါကျတော့ဒီရွေးချယ်ပေါ့ကတ်တောင်းတဲ့အချင်းအဲ့မှတ်တတ်တဲ့အပေါ်ကနေပြန်ပြီးလိမ့်လာတဲ့အချင်းရောက်ဆိုတော့တင်းတဲ့ဘောဖြစ်ပါတယ်ဆရာမတို့ကတော့ဆရာဆက်မတွေပြန်ပြီးလိမ့်လာဖြစ်ပါတယ်လူပါပဲကျွန်တော်ကလူပဲစစ်ပါအမတ်တညာရှိမှာလို့ရှိကိုဆက်တယ်တော့ဘာလို့ရလဲဒါကျွန်တော်တို့လူလူမတ်တညာပွဲတော်ရပြင်းကျင်တယ်ကျွန်တော်တို့အားလုံးဆရာတို့ရှင်ညညဝင်ကျင်တယ်အကြောင်းတော့ကျွန်တော်တို့ဒီမတ်တညာကိုအားလုံးကပြန်ပြီးတော့ဆရာလေးပို့ဖြစ်ပါတယ်နောက်မှလည်းကျွန်တော်တို့တက်ဖို့ဆက်ပြီးတော့စုဆောင်ပါအောင်စုဆောင်လို့တက်ဖို့ရဆက်ဆက်ချင်းချင်းပါတယ်နော်ဒီလိုချင်းချင်းတဲ့အခါမှာတမိုင်းကိုကျွန်တော်ပြန်ပြီးတော့တက်နိုင်ရောရောင်ရမ်းဟန်နိုင်အောင်တက်နိုင်ရောပေါ်လွင်အောင်တက်နိုင်ရောပြပြနိုင်အောင်တက်နိုင်ရောယူရပါတယ်ဒါကကြောင်းလေဒီလိုဖြစ်ပါလေကြောက်လာပါဘူးကျေးဇူးတင်ပါတယ်ခင်ဗျာဘာလို့ဒီလိုစားလဲ
ကျွန်တော်ဆရာကျင်းညာထားလို့ပါပဲပို့စကတ်ပေါ်မှာမိမိတို့ရဲ့ဖန်အားတို့ပြောလိုက်တာလည်းမိမိတို့ဖန်မြင်တယ်လေဘယ်လိုကြွေးပြီးပေါက်လာလဲဆိုတော့ပို့စကတ်ရဲ့နောက်ကျတော့နေရာလုံးမှာကြီးသားပြီးတော့အဲ့ဒီပို့စကတ်နဲ့ဒီလိုချပို့စကတ်လို့တကူကိုမှတ်ရနေတဲ့ပြန်ပြီးတော့ရှင်ဘေးဘုံပြည်တော်ခမရဲထပ်ပြောလိုက်တောင်းဆိုပါတယ်ခင်ဗျာခုအစီအစဉ်ကြီးကကိုင်းညီညွတ်ရရှင်ဘုံကျူရီယာ